နင်းသွားတဲ့အချိန်တကယ်ရှိပါနေပုံမောမောရှိတော့ဘာလုပ်လဲလက်မြောက်ထိုင်နေကြာလာတော့ဘာဖြစ်လာလဲလက်ကညောင်းလာသေးတာပဲဗျာအဲ့အတွက်တင်းထောက်ဆိုတာလိုတာလေနော်ဒါပေမဲ့အခုဒါပေမဲ့သူဘာလုပ်ထားလဲဆိုတော့သူဘာကိုလက်နှစ်ဖက်ပဲပြောက်ထားတာမဟုတ်လက်နှစ်ဖက်မှာပါရှိသေးလားတောင်ဝေးရှိတယ်အဲ့ဒီတောင်ဝေးက authority အဲ့ဒီ authority ကတင်းအုပ်ကိုပဲပေးထားတာဒါပေမဲ့ပြဿနာအခုဘာဖြစ်လဲဆိုတော့လက်နှစ်ဖက်မြောက်ထားလို့ညောင်းလာမောရှိအဲ့တောင်ဝေးပေးမင်းညောင်းနေမလားဟိုမှာတတ်ထိုင်ငါပြန်ကန်မယ်ဆိုတော့ဖွေရအများကြီးတော့လာမသိမြန်မြောက်တာညောင်းလာညောင်းနေပြီလားโอเคတော်နင်အနားကြောမဲ့ချင်းရောက်ပြီနော်အမှုတော်မှာပင်စင်ဆိုမရှိဘူးဖယားအမှုတော်မှာပင်စင်ဆိုမရှိဘူးဖယားအမှုတော်ဆိုတော့မောရှိတင်းအုပ်နေရာမှာနေရတာပါဒါပေမဲ့အဲ့တောင်ဝေးကိုမောရှိလည်းဘယ်သူမှဖယားပေးမကိုင်ဘူးအဲ့ဒါပါလဲဆိုတော့ authority amen authority အဲ့ဒီ authority ကိုသူမှမပေးဘူးဘာလို့လို့ရလဲခုရနဲ့အာယုံကဘာလို့ရလဲမြောက်ထားပေးရတယ်အဲ့ဒီမြောက်ထားပေးတဲ့အရာကဘာဖြစ်သွားလဲဆိုတော့ခုရနဲ့အာယုံကောင်းကြီးဖြစ်ဖို့ဖြစ်လာတယ်ဒါကြောင့်ကျွန်တော်ပြောချင်တယ် pastor support team ခုရနဲ့အာယုံကဲတော့ pastor support team ဒီမှာတိဆောက်ပါလို့ကျွန်တော်အားပေးချင်တယ်ဆရာပြန်မနဲ့ချင်းရှိလိမ့်မယ်ဆရာမပြန်မနဲ့ချင်းရှိမယ်ဆရာမတွေပြန်မနဲ့ချင်းရှိမယ်ဆရာတွေပြန်မနဲ့ချင်းရှိမယ်တို့လိုက်ထားမှာကျွန်တော်တို့အမြဲတမ်းဖေးမဖို့အစဉ်သိရှိပါလို့ကျွန်တော်ပြောချင်တယ်ဖေးမပါဖေးမပေးပါဖေးမပါဘာဖြစ်လို့လဲဆိုတော့အပြစ်တင်ရင်ဖះမကြိုက်ဘူးဖះသခင်အလကားရွေးကောက်ထားတာမဟုတ်အယံစက္ကနိုင်လို့ဖះရွေးကောက်တာမဟုတ်ဘာလို့ရွေးကောက်သလားအတိတ်ကအရာပေါ်ကြည့်လို့ရွေးကောက်တဲ့ဖះမဟုတ်အနာဂတ်မှာမြောက်များစွာသောသူတို့ကောင်းကြီးဖြစ်ဖို့ဖះရွေးကောက်ထားတာဖြစ်တယ်အာမင်အဲ့တော့တည်ပြီးကျွန်တော်တို့ကဆုတောင်းပေးခြင်းကဘယ်လောက်ထိမင်္ဂလာရှိလဲဆရာအတွက်ဆုတောင်းပေးနေခြင်းဘယ်လောက်မင်္ဂလာရှိလဲဘယ်လောက်မင်္ဂလာရှိတယ်ဒီမှာလည်းမင်္ဂလာရှိတယ်အပေါ်မှာလည်းမင်္ဂလာရှိတယ်ဘီလီဂရီဟမ်တတိခန္ဓာကျွန်တော်ဘယ်တော့မမေ့ဘီလီဂရီဟမ်တရက်အိမ်မက်တယ်အဲ့ဒီအိမ်မက်က heavenly dream ကောင်းကင်နဲ့ဆိုင်တဲ့အိမ်မက်ကိုမှတ်တယ်တညာကောင်းကင်ဘုံသူရောက်တော့စုပွေးပွေးလုံးနေတယ်အဲ့စုပွေးပွေးမှာသူကလည်းမတ်တရက်ပြီးတော့တယောက်ပြီးတယောက်သူလည်းပါသွားတာအသွိုင်းနဲ့အထုပ်ကြီးတစ်ထုပ်အကြီးတွေ့တယ်အားလုံးကတော့ရတာပုံမှန် site လေးတွေလည်းရတာအဲ့အထုပ်ကြီးသူအဝေးကနေကြည့်တော့ that's for me အဲ့တော့ငါတော့ပဲကျင်းတယ်ဟိုင်းနေအမျိုးသမီးတယောက်သူ့နာမည် Rosie လားမသိ Rosie ဆိုတဲ့နာမည်ခေါ်တဲ့အခါမှာအဲ့ဒီမျိုးသမီးထားလာတော့အဲ့ဒီခြေထောက်ထောနေနေတဲ့အဲ့ဒီအထုပ်ကြီးရပါတယ်သူ့လက်ရောက်တော့ရိုးထုတ်ပဲရသူကရဒေါသထွက်တယ်ကိုတော့ဘာလုပ်တာလဲမေးတဲ့အချိန်မှာမင်းရဲ့အမှုတော်စကြတဲ့ကဒီနေ့ဒီချိန်ထိတစ္ဆာရှိစွာမျက်ရည်နဲ့ဆူတောင်းပေးနေတာသူအဲ့ဒီအမျိုးသမီးက Denver Colorado မှာနေတယ် Rosie last name ပါလားမသိဘူးမေးသွားအဲ့ last name အတိအကျကိုအိမ်မက်ထဲမှာဖျားဖော်ပြတယ်အဲ့နဲ့အဲ့ရနိုးလာတာနဲ့ချက်ချင်းသူ့ရဲ့ assistant ကိုသူခေါ်တယ်ဘာခေါ်လဲdictionary မဟုတ်ပါဘူးdirectory မှာရှာပါအဲ့ဒီနာမည်ကိုရှာပေးပါဘယ်မှာလဲဆို Denver Colorado မှာတော့တွေ့တယ်သူကိုယ်တိုင်သွားတယ်သူ ministry လေးရင်းရှိတယ်လေအဲ့လေးနဲ့တစ်ခါတည်းသူမောင်းသွားတယ်အဲ့ဒီကိုရောက်တယ်အဲ့ဒီအမျိုးသမီးအိမ်ကိုသွားပြီးတော့တကားခောက်တဲ့ခါမှာကောင်မလေးတယောက်လာဖွင့်ပေးတယ်
Billy Graham ဘာလို့ပြောတဲ့ခါမှာ Billy Graham လာတယ်လို့ပြောတယ်အဲ့ချိန်မှာ Billy Graham ဆိုတာတကယ်ကိုသိအောင်မလားတကယ်ကိုတမရတွေအားလုံးလက်တင်ရတယ်အမှုတော်ဆောင်ဆိုသူပဲရှိတယ်လေနော်ဆိုတော့ Billy Graham လာတယ်ဆိုတော့ခါမှာဖျားလာကြတဲ့ပဲအရာအော်ဒါမဲ့အဲ့မျိုးသမီးရှိလာလို့ရှိတယ်ဘာလို့လာမကြိုတာလဲသူလာကြိုလို့မရလို့ပါအခန်းထဲခေါ်သွားတဲ့ခါမှာအဲ့ဒီမျိုးသမီးကလေဖြတ်နေတာလေဖြတ်တာမဆိုရင်အောက်ပိုင်းသိနေတာဘာလို့ car accident ဖြစ်ပြီးတော့မှအောက်ပိုင်းသိသွားတာအဲ့ဒီအမျိုးသမီးရဲ့ငငယ်တဲ့ dream ကသူကကဘာပတ်ပြီးတော့မှတရားဟောချင်တဲ့မျိုးသမီးဖြစ်တယ်မဲ့သူအောက်ပိုင်းသိသွားတဲ့ခါမှာသူဘာမှလုပ်လို့မရတော့ခါမှာသူ့ကိုယ်သူတတ်သိဖို့အချိန်ကြီးကြံစီခဲ့တယ်မတရက်မှာဖယားပေါ်ပြတာ Billy Graham ရဲ့တရားဟောဖို့ကြည်နေတယ်မင်းမလုံနိုင်တော့ညာလဲမင်းပွဲစားလက်ထဲအဲ့လိုရတယ်လေချက်ချင်းပဲတူတော့ချလိုက်အဲ့ဒီမှာသူအဲ့ဒီထိုင်ကုန်လေးမှာဝီချဲလေးမှာသူထိုင်ရင်းနဲ့ဝီချဲပေါ်မှာသူဆွဲချခိုင်းတယ်သူအောက်ကိုချသူအောက်မှာသူမျက်ရည်နဲ့ဒီနေ့စပြီးတော့မှ Billy Graham သေတဲ့နေ့အထိဟာလာမို့နဲ့ငါသေသွားတဲ့နေ့အထိငါ Billy Graham အတွက်ငါမျက်ရည်နဲ့ Billy Graham လုံးဝမကြောက်တော့ဘူးအဲ့ဆိုမှုတော်ဆိုတာအရာအောင်မြင်ပြီအဲ့ဒီအချိန်မှာရေးလဲကြတဲ့သူတွေရှိတယ်လေအောင်မြင်ပြီအဲ့တော့ဟာလာရေးလဲ Jim Baker လို့ဆိုရေးလဲတက်တာပြီးတော့ဘုံဆိုထိုးကြသွားတယ်ငွေနဲ့နောက်တော့ Jimmy Swaggart ဆိုဝင်လာတာဟာကဘာမှာအော်စရာကြီးဖိလစ်ပင်းသွားတော့ဆိုတော့ဘရင်လို့ကြိုကြတာတကယ် limousine တွေနဲ့အကြီးကျယ်ကိုကြိုကြတာဒါပေမဲ့မာယွင်ပြီးတော့မှပြည်သူ့စာမနဲ့မာယွင်ပြီးတော့မှဟိုလေးကျော်ကြီးဖြစ်သွားတဲ့အခါမှာတုံးဆိုကြသွားတယ်ဘာလို့တိလိုက်ဒီကောင်မပါလားဆူတောင်းပေးမယ်မရှင်းအဲ့တိုင်းဒါကြောင့်ကျွန်တော်မနေ့ကပြောသလိုမနေ့ကထင်ပါတယ်ဟုတ်တယ်မနေ့ကကျွန်တော်ပြောသလိုပဲယုံကြည်ချိုးကိုဆူတောင်းတဲ့သူအယောက်900မရှိပဲနဲ့သူအမှုတော်မြတ်ပါဒီပလင်မတက်ဘူးဒါဆူတောင်းဖွဲ့တွေများလာဖို့အရင်အသင်းတော်ရဲ့ကြီးထွားခြင်းဆူတောင်းခြင်းအဖွဲ့ဘယ်လောက်ကြီးလာလဲဆိုတဲ့ပုံမှာအများကြီးမူတည်ပါတယ်ညီကောင်မောင်မတို့ဆိုတော့ Billy Graham အောင်မြင်ခြင်းသူရဲ့ဆူတောင်းခြင်းဒီမျိုးသမီးဆူတောင်းခြင်းသူအနာတော့ပြောပြ Rosie မနေ့ကငါအိမ်မှာမှတ်တယ်ငါ့ကိုဖျားခင်ပေါ်ပြတယ်မင်းငါ့ကိုဒီနေ့ဒီသစ္စာနဲ့ဆူတောင်းပြီးတဲ့အတွက်အရာပဲကျေးဇူးတင်ပါတယ်ငါရဲ့ ministry ထဲမှာဒီနေ့ကစပြီးတော့သူလုံးဝမတောင်းဆိုသူအိမ်လေးမှာသူဖာသူဆူတောင်းနေမယ်ဖယားခင်ရအောင်ပေါ်ပြမယ်ဆို Billy Graham ministry အဲ့ဒီအဖွားသေသွားတဲ့နေ့အထိ Billy Graham ရဲ့ ministry ထဲမှာသူက intercessory prayer leader အနေနဲ့သူဦးဆောင်ထားတဲ့မျိုးသမီးဖြစ်တယ်ငါလာပြောပြတာမှာ Rosie တဲ့မင်းရဲ့အကျိုးကဘုရားခင်ရှိမှာအရန်ကြီးလွန်းတယ်ငါတော့မရတဲ့ဆိုမင်းရတယ်အညီကောင်မောင်မကျွန်တော်ပြောပြချင်တယ်ဆိုတော့ကျွန်တော်ထင်တာတစ်ခါလေးမှာသိရမလားကိုဟောရမှာကိုပြောရမှာကိုလုပ်ရမှာကိုနာမည်ကြီးမှာကိုစင်မတက်ရမှာတခုမှမဟုတ်ပဲနဲ့ဘုရားခင်ရှိမှာလူရှိမျက်နှာရတာထက်ဘုရားခင်ရှိမှာမျက်နှာရဖို့တာရည်အရေးကြီးပါတယ်အာမင်ဘုရားခင်ရှိမှာမျက်နှာရအလိုလိုနေနဲ့ဘုရားခင်လူတွေရှိမှာချီးမြှောက်တော်တဲ့ဘုရားရှင်ဖြစ်တဲ့အတွက်ကြောင့် pastor support team ဖွဲ့ပါတယောက်ကမကောင်းတဲ့တိုင်ချိုင်းတော့မှကိုကောင်းချီကိုယူဖို့အတွက်အားပေးပါဘယ်တော့မှဒီနေ့ပြဿနာတွေအကြီးအကျယ်ဟောဒါအမှုတော်ဆောင်တွေကိုလေအနောက်ွယ်ကနေပြီးတော့ support မလုပ်ဘဲနဲ့ဝေဖန်ကိရဲ့ရှုံချတဲ့အိမ်တောင်တော်တော်များများကွဲတယ်ပေါ်စရာကြီးအိမ်တောင်မကွဲရင်ဘာဖြစ်သလားတားသမီးတွေလုံးဝမကောင်းစားဘူးမယုံရင်မရှိနဲ့ကြည်တာကျွန်တော်ပြောစကားအမှုတော်ဆောင်တွေ support မလုပ်ဘဲနဲ့အမှုတော်ဆောင်တွေမကောင်းကြောင်းလိုက်လာမလို့ပြောတဲ့လူတွေကြည့်လိုက်အိမ်တောင်မှာပြဿနာရှိတယ်အိမ်တောင်မှာပြဿနာမရှိဘာမှပြဿနာတော့ရှိတယ်ဆိုတော့တားသမီးတွေမှာအချင်းချင်းပြဿနာတော့ရှိတယ်ကျွန်တော်တရက်မျိုးသမီးတွေဖုန်းဆက်လာတယ်ဆရာဩစတြေးလျမှာမျက်ရည်နဲ့ဆရာကိုတမီတောင်းမှချင်လို့ပါဆရာဘာဖြစ်လို့လဲကျွန်တော်ပြောတဲ့အခါမှာသူကဆရာရဲ့တဲ့တမီလေးအရာဝမ်းနေတယ်တမီတို့မောင်နှမ3ယောက်ပဲရှိတယ်ရမရဲ့အဖေကတင်းအောင်ဆရာပါဆရာတိလာကချင်ပြည်နယ်ဆရာလာတော့ဆရာကိုလုံးဝလက်မခံအောင်လုပ်တဲ့ထဲမှာကျမအဖေပါတယ်ဆရာ
တားဖို့ရန်အတွက်အကြီးကျယ်မြစ်တားဖို့အတွက်လှုပ်တဲ့ထဲမှာ3 ယောက်ဟာလား3 ယောက်ထဲမှာ1 ယောက်ကကျမအဖေပါတယ်ဆရာအခုဘာဖြစ်လဲဆရာသိလားကျမမောင်လေးကထောင်ထဲမှာကျမရဲ့ညီမဟာတရုတ်ပြည်ရောင်းစားခါတယ်ဆရာအခုကျမလူပြိုဆိုတော့ယူလိုက်တာကလေး4 ယောက်အဖေဖြစ်နေတယ်ဆရာမိန်းမကအဲ့မိန်းမကြီးကနေတိုင်းဆဲတယ်ဆရာဒါပေမဲ့ကျမလည်းမလို့ချင်တော့ဘူးလို့ပြောမယ်ကျမမှာကိုယ်ဝင်ရနေပြီဆရာကျမဘာလုပ်ရမလဲဆရာဒီနေ့သူမျက်ရည်နဲ့ဆူတောင်းတဲ့အခါမှာတခုပေါ်ပြတယ်ဆရာမျက်နှာပေါ်လာတယ်ဒါတော့ဆရာဖုန်းဆက်တာပါကျမအဖေမတိလို့ပြောတဲ့အရာတွေရှိနေခွင့်လွှတ်ပြီးတော့မှကျမတို့မောင်နှမ3 ယောက်လုံးအတူတကွပြန်ဆုံပြီးတော့မှတရက်ညီမပဲရောက်နေလဲမသိဘူးတရုတ်ပြည်မှာရောင်းစားခါတယ်ထောင်ထဲမှာစိတ်မှုနဲ့ရောက်နေတယ်ကျမရဲ့မောင်လေးကျမလည်းဒီလိုဖြစ်တယ်ကျမတို့ဒီထက်ကနေဘလို့မှယုံထွက်လို့မရတော့ဘူးလားဆရာရပါတယ်ကျွန်တော်ပြန်ဆူတောင်းပေးတယ်မျက်ရည်နဲ့ဆူတောင်းပေးတယ်ကျွန်တော်ယုံကြည်တယ်ကျွန်တော်ဇန်နဝါရီလမှာကျွန်တော်အော်စတြေးလျသွားမယ်ဘာလဲဆိုတော့ဘာလဲ restore အဖွဲ့ဆိုတာလူငယ်တွေပဲဖွဲ့ထားတယ်အဲ့ဒီ conference သူကနှစ်တိုင်းသူကအဲ့လိုလူငယ်တွေပေါင်းစုံလုပ်တဲ့ conference ကြီးဩစတြေးလျတနိုင်ငံလုံးလူငယ်တွေပြန်စုတဲ့ပွဲမှာကျွန်တော်တရားဟောရမယ်အဲ့ချိန်တော့ကျွန်တော်အဲ့ဒီခလေးမကိုကျွန်တော်တွေ့မယ်ကျွန်တော်ယုံကြည်တယ်ကျွန်တော်မြေရည်နဲ့ဆူတောင်းပေးတဲ့အရာဖြစ်တဲ့အတွက်ကြောင့်တော့အဖေရဲ့အဖြစ်ကြောင့်သားသမီးတွေမခံရဘူးပေါ့နော်ဆိုတော့အဖေကိုယ်တိုင်လည်းတကယ်ပဲဒီမှာတယောက်တည်းကိုလုံမြုံတော့ဘူးဒါကြောင့်ညီကောင်မောင်မအားလုံးကျွန်တော်ပြောမယ်ဆိုတော့အများကြီးပဲ pastor support team ရှိပါ pastor များကို support လုပ်ပါဆူတောင်းကောင်းချီးပေးပါတို့ရာကတင်တို့တာမကောက်တင်တို့သားစင်ရေးစားကောင်းချီးဖြစ်ပါလိမ့်မယ်လို့ခဏဆူတောင်းကြရအောင်ရှိကိုတော့ကျေးဇူးတင်တယ်ဘုရားတော်ဖျားဒီတော့အစမြတ်တီတော့ကြောင့်ကိုကျေးဇူးတော်ကိုချီးမွမ်းပါတယ်။ယနေ့ဒီကိုရစီရင်တော်နေဖြစ်လို့ကျေးဇူးတော်ချီးမွမ်းပါတယ်။ယနေ့ကိုရရှင်ပြဒီမှာဒီ bowling green မှာလာပြီးတော့မှဇာခိုင်တုံးတို့နဲ့မိတ်သားရဖွဲ့ရတဲ့အခွင့်ကိုကိုရပြင်ဆင်ပေးလို့ကျေးဇူးတင်တယ်။ဒီမှာရှိတဲ့တင်းတော်တီကလာရောက်ပြီးတော့နှုတ်ကပတ်တော်ခံယူခွင့်ကိုကိုရပြင်ဆင်ပေးလို့ကျေးဇူးတင်တယ်။ကျွန်တော်လည်းပဲကျေးဇူးတော်ကြောင့်အသုံးခံရလို့ကျေးဇူးတင်တယ်။ဘုရားကပါရှိခြင်းဝိညာဉ်တော်ရဲ့လမ်းပြခြင်းကြောင့်သာလုံနိုင်တဲ့အရာတွေပြောနိုင်တဲ့အရာတွေဖြစ်လို့လဲယေရှုတော်ချီးမွမ်းတယ်။ဒီကိုရရှင်ဘုရားဒီလုံလိုက်တဲ့အစီအစဉ်အပြင်ဒီ3 ရက်မှာလုံလိုက်တဲ့အစီအစဉ်အပြင်မျိုးစေ့ကြလဲအပင်ပေါက်လဲအသီးသီးအောင်လဲဖြစ်တဲ့အတွက်ကြောင့်ယေရှုတော်ချီးမွမ်းပါတယ်။လူပေါင်းပြောင်းများစွာထပ်ပြီးတော့မှထိုတက်တေဟာစင့်ပွားရအောင်ပဲဖြစ်လို့ယေရှုတော်ချီးမွမ်းပါတယ်။အဲ့ဒီအတွက်ကိုယူပါယုံထားပြီးတော့မှတမျိုးလုံးကောင်းကြီးဖြစ်ဖို့ရန်အတွက်ယူပါယုံနဲ့လှုပ်ဆောင်တော့ဆရာတို့ဇနီးမောင်နှံအိမ်တောင်ပေါ်မှာတာမကဒီနေ့ကော်မတီဝင်တွေအားလုံးဒီမှာရှိတဲ့ညီကိုမောင်မတွေအားလုံးအသင်းလူကြီးတွေအားလုံးဆရာဆရာမတွေအားလုံးကိုတော့ဆက်လက်ကောင်းကြီးပေးတော်မူပါမကြခင်မှာယူပါယုံထားတဲ့အတိုင်းကိုတော်ရှင်ဖယားလူ900လို့ပြောပေမဲ့ကျွန်တော်ဝိညာဉ်ထဲမှာလူ1000ဆန့်သောနေရာကိုကိုတော်ပေးပြီးဖြစ်ကြောင်းကျွန်တော်သခင်ယေရှုဖယားနာမနဲ့ကြေညာလိုက်ပါပြီ။အိုဟာလေလုယာလူ1000ဆန့်သောbuilding ကိုကိုတော်ပေးပြီးဖြစ်တဲ့အတွက်ကြောင့်ယေရှုတော်ကိုချီးမွမ်းပါတယ်ဖယား။ဆရာကိုလည်းကိုတော်ဆရာမကိုလည်းဗိတ်သိမ့်နဲ့ကိုတော်အသုံးပြုတော်မူပါ။အနောက်ကနေပံပိုးနေတဲ့ဆရာမများကိုလည်းယေရှုခရစ်တော်နာမနဲ့ကောင်းချီးပေးတယ်။ဘာတလုံးတဝတဲ့ unity နဲ့ဒီအသင်းလူကြီးများကလည်းတကယ် unity နဲ့ celebrate လှုပ်ဆောင်သွားဖို့ကိုတော်ဆက်လက်ကောင်းချီးပေးပါ။ဝိညာဉ်တဘောနဲ့လှုပ်ဆောင်ဖို့ကောင်းချီးပေးပါ။ကိုယ်စိတ်တိုင်းကြဖြစ်တာထက်ဖယားစိတ်တိုင်းကြဖြစ်ဖို့ရန်အတွက်hallelujah လှုပ်ဆောင်သွားတဲ့သူတွေဖြစ်ပါစေအာမင်စိတ်တိုင်းကြကိုယ့်ရဲ့စိတ်နဲ့မတွေ့ဘူးဆိုရင်မလုံတဲ့ဟာမဟုတ်ပဲနဲ့နှုတ်ပတ်တော်နဲ့ညှိရင်အတူတကွအလုံးလက်တွဲပြီးတော့လှုပ်ဆောင်တဲ့သူတွေဖြစ်ခြင်းအပြင်အောကွယ်ရချင်းမြောက်ခြင်းနဲ့ဘုန်းတော်ထင်ရှားဖို့ကြောင့်ဖြစ်ပါစေအာမင်hallelujah ဆရာတို့ ministry ကိုတော့ကောင်းချီးပေးပါhallelujah YS ကိုလည်းကိုတော့ကောင်းချီးပေးပါhallelujah celebrate ကိုတော့အောကွယ်ကလေးတွေနဲ့နိုးထမှုဟာ
ဒီမြို့ကြီးထဲမှာကလေးတွေအပြင်ပြန်လဲပြီးတော့အသင်းတော်တွေအားလုံးပြန်လို့ထားဖို့အကြောင်းဒီ 1ES ကနေစတင်ပြီးဖြစ်စေဖို့သခင်ယေရှုဖခင်နာမနဲ့ကောင်းချီးပေးပါတယ်ဟာလေလုယာ Women Ministry လည်းသခင်ယေရှုဖခင်နာမနဲ့ကောင်းချီးပေးပါတယ်မြောက်များစွာသောအိမ်တောင်တွေမြောက်များစွာသောအမျိုးသမီးတွေဟာလေလုယာမြောင်များစွာသောအမျိုးသမီးတွေစိတ်တကြနေတဲ့အမျိုးသမီးတွေစိတ်ပြတ်တဲ့အမျိုးသမီးဘယ်သူမှမပြောဘဲနဲ့အိမ်ထဲမှာမျက်ရည်တုပ်နေရတဲ့အမျိုးသမီးတွေအများကြီးရှိတယ်ဖျားရှင်အဲ့ဒီသူတွေအတွက်ကိုတကယ်ကိုဆွဲထူနိုင်တဲ့ ministry တကယ်အားပေးနိုင်တဲ့ ministry ဘယ်တော့လဲမိတ်ဆက်ပေးနိုင်တဲ့ ministry hallelujah တကယ်ပဲတကိုးနဲ့တက်ရှင်နိုင်တဲ့အမျိုးသမီးတွေဖြစ်လာတဲ့အထိ hallelujah တကယ် passion နဲ့တကယ် power နဲ့တကယ် purpose ရောက်တဲ့အထိရတဲ့အထိလှုပ်ဆောင်နေတဲ့အမျိုးသမီးတွေဖြစ်လာစေဖို့ရအတွက်ဆက်လက်ပြီးတော့ကိုတော့ hallelujah ဆရာမများကိုအသုံးပြုတော်ပါဖခင် hallelujah worship team ကိုလည်းကိုတော့ဆက်လက်ပြီးတော့မှတကယ်တကိုးနဲ့ကိုတော့အသုံးပြုတော်မူပါဖခင်ယေရှုတင်တဲ့ unity ဖြစ်စေပါဖခင် hallelujah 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 ဖခင်ဒီတော့ကြောင့် vision က unite ကိုဖြစ်စေတော့ကြောင့် unity ကိုဖြစ်စေတော့ကြောင့် vision ဖျားပေးတဲ့ vision ကိုတလုံးတဝတည်းခံယူပြီးတော့မှလှုပ်ဆောင်သွားတဲ့သူတွေဖြစ်ပါစေအာမင်ယေရှုတော်ကြီးတဲ့လူဝန်ခံတယ်အာမင်ဘုရားသခင်အရောက်စီတိုင်းကိုသခင်ယေရှုဘုရားနာမနဲ့ကောင်းချီးပေးတယ်အာမင်ဆရာဆရာမသမကဘူးဒီမှာတွေ့ရစကန်နေတဲ့လောဖို့ဆောင်ပတ်ဆရာမများယနေ့အသင်းလူကြီးများအရောက်စီတိုင်းကိုအမှုမပြီးပဲနဲ့ဒီလောကထဲကနေမထွက်သွားပါစေနဲ့အာမင်ရှေ့တော်တက်ကိုပေးပါအာမင်ကျမ်းမာခြင်းကိုပေးပါအာမင်အမှုတော်အတွက်ကြီးမားစွာပိတ်သိမ့်နဲ့အသုံးပြုတော်မူပါအာမင်ဘုရားရှင်ထားရတဲ့ပန်းနိုင်ကိုအရောက်လှမ်းနိုင်တော်အသည့်သူများအတိအသဖြစ်ကြပါစေအာမင်ကောင်းကင်မှာအသက်တာရှိတဲ့ကဲ့သို့မြေကြီးပေါ်မှာတာရှိစွာနေရသောမင်္ဂလာသည်ဤမှုတော်ဆောင်များအသက်တာဒီနေ့ယူပေါင်းနဲ့လှုပ်ဆောင်တဲ့ဒီအသင်းတော်မှာရှိနေတဲ့စက္ကတဲ့သားမီးရောက်တဲ့အသက်တာပေါ်မှာပြည့်စုံပါစေတော်လို့ဝန်ခံတည်တာမကဘူးဒီအသင်းတော်မှာဘယ်တော့ခါမှအိမ်တောင်ကွဲဆိုတာထရှိဖို့သခင်ယေရှုနာမနဲ့အကုန်စီတားတယ်ဘယ်တော့မှမရှိစေဘူးသခင်ယေရှုနာမနဲ့စီတားတယ်အာမင်ထရှိစရာအကြောင်းလည်းမရှိတော့ဘူးဖြစ်ကြောင်းကြေညာတယ်အာမင်သခင်ယေရှုနာမနဲ့အဲ့ဒီအမင်္ဂလာအားလုံးကိုအကုန်စီတားတယ်အာမင်အဲ့ဒီအမင်္ဂလာအားလုံးကိုအကုန်စီတားတယ်အာမင် and timely dead အချိန်မတန်မဲ့သိခြင်းဒီအသင်းတော်နဲ့လုံးဝမသက်ဆိုင်ကြောင်းသခင်ယေရှုနာမနဲ့ကြေညာတယ်အသက်ပြည့်နေရသောမင်္ဂလာဒီအသင်းတော်မှာတက်ရောက်ပါစေအာမင်အမင်္ဂလာအားလုံးကိုသခင်ယေရှုနာမနဲ့စီးတားပြီးတော့မင်္ဂလာကိုဖြစ်စေပါတယ်အာမင်အိမ်တောင်တိုင်းကိုသခင်ယေရှုနာမနဲ့ကောင်းချီးပေးတယ်အာမင်ဝိညာဉ်တော်နဲ့ပြည့်သောအိမ်တောင်ဒီဖြစ်ပါစေအာမင်ယေရှုတော်ချီးမွမ်းပါ၏ယေရှုတင်ပါ၏အာမင် authority လက်ထဲမှာမောရှေကိုတောင်းဝေးပေးထားတယ်လို့တောင်းဝေးပေးထားသောဆရာကိုဆက်လက်၍ယူပါယုံအသစ်များနဲ့ယူပါယုံအသစ်များနဲ့ယူပါယုံအသစ်များနဲ့ဖွင့်ပြခြင်းအသစ်တွေနဲ့ဖွင့်ပြခြင်းအသစ်ဖွင့်ပြခြင်းအသစ်တွေနဲ့ဆက်လက်ပြီးတော့ဥဆောင်သွားခြင်းအပြင်ဒီတစ်မျိုးလုံးအတွက်ကောင်းကြီးဖြစ်စေတဲ့အသင်းတော်ဖြစ်ပါစေတော့လို့ဝန်ခံရသခင်ယေရှုဖခင်နာမနဲ့ဆုတောင်းကောင်းချီးပေးလိုက်ပါတယ်ဖာမစောတော်ဖခင်အာမင်အာမင်အာမင်